할렐루야. 아멘. 비아의 지혜로 두 배 심어놨지만 비아의 내야 이거 나오셨더니 되게 감사해. 일이 너희 간절히 나오셨더니 자비아의 두배 비아의 지혜를 주시고 나오더니 심어놨지래. 아멘. 유사 비아의 지혜를 주시는 그러니까 저 나를 가마 아로들은 비 클리레트 만하는 자 그렇죠. 내가 비아의 노스 걸 보는 클리레트 이다ဒီsession လေးတစ်ခုနဲ့လုပ်ပြီးဖို့အတွက်လို့ဆိုရဲအဲ့ဒီခါမှာဘုရားခင်ပြင်ဆင်တဲ့အသင်းတော်ပြောတဲ့ခါမှာအသင်းတော်ကလည်းလိုက်လို့တယ်လို့ဒါအထူးပဲဘုရားရဲ့ကျေးဇူးတော်ချီးမွမ်းလို့အသင်းတော်လည်းအထူးပဲကျေးဇူးတင်တယ်ပေါ့နော်ဒီကျွန်တော်အဲ့ဒါဖြစ်တဲ့ကျွန်တော်စီစဉ်နဲ့လိုက်စီစဉ်လို့မရတာအဲ့တော့ဒီကလေးတွေတို့ရဲ့လို့ပြောတဲ့ခါမှာအသင်းတော်ကဒါပုံမှာစဉ်းစားပေးကြတယ်ဘောတူပေးကြတယ်ဘုရားအလုပ်လုပ်တဲ့ခါမှာဘုရားရဲ့နောက်ဖွင့်ခြင်းပေါ့နော်အလုပ်လာပြီးဖြစ်တဲ့ခါမှာကျွန်တော်လည်းဒီ speaker ရှာပေးပါလို့ပြောတော့ကျွန်တော်ဆူတောင်းတယ်ဒီကျွန်တော်တင်တဲ့မှာတော့တတိခါတော့ဘူးခေါ်မှန်းကျွန်တော်မသိပါဘူးမနောတောင်ကြီးပါကျွန်တော်ပြောတာကိုကဘူလာတင်တာကအစင်ပြေတယ်ကိုကဒူတယောက်ကိုတောင်းခံပြီးပြခေါ်လာတဲ့ခါမှာသင်တော်နဲ့ကလေးဖြစ်တဲ့ခါမှာကလေးနဲ့လည်းကိုင်နေရမယ်လူကြီးနဲ့လည်းကိုင်နေရမှာဒါအင်တမတော့ဒီနေ့စပင်ပါတဲ့ကိစ္စလို့ဖြစ်နေတော့စဉ်းစားတယ်ဒါပေမဲ့ဘုရားကြီးပြုတဲ့ခါမှာကျွန်တော်ဒီစရတော့ဆက်နေတော့ပြီးတော့ပြန်သိရတယ်ပြန်တွေ့တယ်ပေါ့နော်ဆိုတော့သူတက်တာမှလည်းနှစ်သားတွေကတော့အော်စတြေးလျသူရောက်တာဖြစ်တယ်နေနေမှာရောက်တယ်နေနေရောက်ဆိုဒီကလေးတွေလုပ်တယ်ပေါ့ဒီမမွေးရောက်တယ်ပေါ့နော်ဒီကလိုက်အားလို့သူဖြတ်တယ် high school တော့သွားတယ်သူကိုနေမှာသူကျွန်တော်စပြီးတော့ service ကိုစတဲ့ပေါ့သူတင်တယ်သူတောက်လျှောက်တော့တင်ခဲ့တယ်ကျွန်တော်လက်ပေါ်မှာအကြီးလာတော့ပေါ့နော်သူမှာဗျာအသုံးပြုရရတယ်လုပ်လို့ရတယ်မြင်ရတယ်ဆိုတော့လည်းအိမ်အောင်ကြိုက်နော်ကျွန်တော်တို့ကလေးတယောက်ကိုများတယ်တာလို့တော့ပြောမယ်နော်ကိုကျွန်တော်အပွင့်ကိုများသွားတယ်ဆိုတော့ဘုရားပေးရင်ချက်ချင်းအများကြီးတော့သူလည်းဖြတ်သန်းအောင်တော့ဒီနေ့ကလေးဘဝ teenage night ကကလေးတွေမှာတော့ကျွန်တော်မသိနိုင်တဲ့ pressure အများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုယ်လည်း73နှစ်မှဒီလိုရောက်တယ်ကျွန်တော်ဒီနေ့အလေကောင်လို့ဖြစ်သွားပါတော့ဆိုတော့ဖြတ်သန်းရတဲ့ချက်ကိုဒူပေါ့အဲ့ဒီကလေးတွေကိုတွေ့တော့ဘုရားကအကောင်းဆုံးပြင်ဆင်ပေးဆိုတော့ကျွန်တော်ယုံကြည်တယ်ဒီနေ့ကလေးတယောက်ဝိညာဉ်ကောင်းကြီးခံစားရတော့မှာနော်ကျွန်တော်တက်တယ်ကိုယ်ကလေးတွေအများကြီးပဲအာမင်ခံစားရတာမှာတော့ဒီနေ့ကျွန်တော်ဒီတဲ့နာမှာပြန်လာရှိမယ်ဘုံခဏရှိမယ်ဒါပေမဲ့အင်တမဒီနေ့အဖိုးမဖြတ်နိုင်ဘူးပေါ့နော်ဘုရားကအသင်းတော်ကိုအချင်းပြုနေတယ်ဆိုတော့ဒီအချင်းမချင်တဲ့ဘုရားရဲ့ဝိညာဉ်တော်ကိုဥဆောင်တာဖြစ်တယ်ကျွန်တော်ကအစီအစဉ်ကလေးညဘက်ဆိုမရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဆိုတော့ဘုမကလေးတွေဆက်ရှင်ပါလို့ပြောတဲ့အခါမှာကျွန်တော်တကယ်တော့ဧည့်သည်ပေါ့နော်ဒီနေ့အသင်းတော်ဒီနေ့အစီအစဉ်တိုင်းမှာကျွန်တော်ပေါ့ပြောတယ်ကျွန်တော်တို့ဆိုတဲ့အခါမှာကျွန်တော်ပြောတဲ့ကလေးတွေကိုခွဲပေးလိုက်ပါအခါမှာနော်ဒီနေ့ဥဆောင်တဲ့လူတွေအားလုံးကလည်းပေါ့နော်ဒီနေ့ဘုရားစကားပေါ်မှာဝန်ခံပြီးကျွန်တော်တို့ကျေးဇူးတင်တယ်ဒီနေ့ဒီပေါ်မှာဖြစ်တဲ့ခါမှာညဘက်တွေမှာဒီကလေးတွေပေါ်မှာတူတီချင်းပေါ့ဆိုတော့ဒီကလေးတွေခါကျတယ်ကျွန်တော်မသိနိုင်ဘူးအများကြီးသူပေါ်မှာဖြတ်သန်းနေရကျွန်တော်ကစကားနားထောင်တာလိမ္မာနေစတော်နေကျွန်တော်တို့ OKB လို့ကျွန်တော်အများစုတွေ့တာပေါ့နော်အထဲမှာဘုရားနဲ့အဆက်အသွယ်ရှိတဲ့ခါမှာနောက်ဆုံးလိမ္မာရင်တော့မှဘုရားဆိုတာမရှိဘူးဆိုတဲ့ကလေးတွေအများကြီးဖြစ်သွားတယ်ပညာတတ်ခြင်းဖြစ်သွားတယ်ဘဝကောင်းမှုမှာဒါပေမဲ့ဘုရားဆိုတာတော့မယူတော့အဲ့တော့ဒီနေ့ထာဝရအတွက်ထာဝရအသက်တွေကတည်ခြင်းအတွက်ဘလို့မှဒီနေ့ပြောလို့မရတော့ဘူးเนาะအဲ့တော့ဒီဟာလေးမှာအခုဒီသင်တန်းမှာဘုရားအများကြီးကျေးဇူးပြုတဲ့ခါမှာအထူးပဲဘုရားရဲ့ကျေးဇူးကိုချီးမွမ်းလို့เนาะသင်တော့ပဲကျေးဇူးတင်အောင်အထူးပဲပြောလို့ပါတယ်လို့ဒီနေ့ဒီစီစဉ်ပေါ်မှာဒီလိုတော့ပါတယ်သဘောတူပြီးထွေးမိပါတယ်ဘလို့ဆိုတဲ့တကယ်ရအောင်ခေါ်လာပြီးတယ်ရအောင်ပူပြီးတယ်ဒီနေ့တို့မလာကျွန်တော်မလာချင်ဘူးလို့ဆိုတဲ့တကယ်ပါတယ်ဒါပေမဲ့မိခင်ဖခင်ရှာအောင်ပူလာတဲ့ခါမှာကောင်းချီးဖြစ်တယ်ပေါ့နော်ဒီဟာလည်းအထူးပဲကျေးဇူးချီးမွမ်းတာဖြစ်တယ်အဲ့ဒီဆက်မှာလည်းနည်းနည်းလေးအချင်းညာပြီးဖိတ်ချင်လိုက်ရလာမင်းတွေမှာဒီနေ့မျိုးစီနဲ့မှာပေါ့နော်ကျွန်တော်ဒီနေ့လူငယ်တွေအတွက် conference ရှိတာဖြစ်တယ်ဆရာပဲသူတို့အသင်းတော်မှာလည်းအထူးပေါ့နော်ကျွန်တော်ဒါကရှိရကြတယ်တော့ဒီနေ့ဒါဆိုရင်ဒီတော့အိုးရတော့ Australian New Zealand ပေါ့နော် error တွေဒီ Australia မှာဒီမှာစကားပြောအသင်းတော်နေသေးတယ်ပေါ့နော်နောက်တော့မှဆိုတော့ခုပဲရှိသေးတယ်ကျွန်တော်ကတ်တာဒါလို့လူငယ်တွေ20လောက်တည်းကစခဲ့တဲ့အစီအစဉ်ပေါ့နော် error ကကတော့လူကြီးတွေပေါ့နော် generation တွေပေါ့နော်ကျွန်တော်လည်းအဲ့ဒါလူငယ်တွေနဲ့တော့ပေါင်းခဲ့တယ် COVID ဖြစ်နောက်ပိုင်းမှာကျွန်တော်လုပ်ပြတော့ဒါပေမဲ့ဒီနေ့မှာတော့ဒါမဲ့ဒီမှာပေါ့နော်လူစီတော့ပြန်ပြီးတော့လုပ်ဖို့ဖြစ်တယ်ကျွန်တော် Perth Sydney Brisbane နောက်တော့မှာရှိတဲ့အထူးပြတော့လူငယ်တွေတော့ကျွန်တော် generation change ကမှာ conference ကိုလာမဲ့နေ့မှာဒီ Auckland မှာပေါ့နော်ဒီ New Zealand မှာပြုလုပ်ဖို့ဖြစ်တယ်အားလုံးညီလိုက်တဲ့တော့ကျွန်တော်တို့နေ့ဒီကိုဖိတ်စာတော့ပို့ပြီးမှဖြစ်တယ်သူတွေကလေးတွေတော့ပေါ့နော်ဒီမိသားမိမများဒီမှာတတိခါချက်နေကြတယ်လူငယ်တွေအားလုံးဆိုပြီးတော့ဒီပြရဲ့မြတ်တာခံစားမဲ့စီပေါ့နော်ခုတွေကစဉ်းစားထားပေးပါဆူတောင်းထားပေးပါတော့ဒီနေ့စဖို့ပေးဖို့ပါ
ပဲမြစ်တယ်ခင်ဗျာပြင်ချချင်တယ်ကျွန်တော်ကတော့စကူပေါ့နော်ကျွန်တော်လည်းအသက်ကြီးပါတယ်ကျွန်တော်ကတော့ဆိုတော့ clay session နဲ့လူကြီး session နဲ့ရှိပါဆိုတချို့ကြတယ်ကလေးတို့ live ပေါ့ပေါ့လူကြီးတွေကမိဘတွေက live ပို့တဲ့ခါမှာမိဘတွေတော့လူကြီးတွေပြောင်းတယ်ဖြစ်သွားတော့ဟိုရင်တော့လူကြီးတွေက main session ကျွန်တော်ဒီမှာပြင်ကဟိုဒီနေ့ speaker လည်းပြန်ခေါ်တယ်ပြီးကလေးတွေကတော့ session သေးလေးပေါ့ဒါပေမဲ့အခုက generation က change သွားပြီဆိုတော့ကလေးတွေကို main session ပေါ့နော်ဆိုတော့အခုဒါလည်းဒီမှာအစားတူရှင်ပဲဖြစ်တယ်။နောက်လာမယ့်ချိန်မှာကလေးတွေနဲ့ဒီနေ့ဒီနေ့ဒီ conference အကြီးထွားလာဖို့ရှိတယ်။ဘလို့ရှိမယ်သူတို့နဲ့သက်ဆိုင်တဲ့တကယ်ချင်းရှိမယ်။ကျောင်းကတကယ်ချင်းရှိမယ်။အင်္ဂလိပ်လိုစကားပြောတဲ့အတွက်နေပြည်တော်ရဲ့အခြေဝင်သွားပြီ။ဒီနေ့ကျောင်းကတကယ်ချင်းတွေခေါ်လာလို့ရတယ်။ဘဝချက်ခေါ်လို့ရတယ်။အများကြီးပေါ့နော်ဒီနေ့အသေးသေးတော့အပြင်ရကောင်းကြီးပြင်မယ်ဆိုတော့ကျွန်တော်ရှင်းချင်တယ်။တော့ချက်ပြင်ပေါ့နော်ကျွန်တော်တို့ဒီနေ့အောင်ကြီးကျွန်တော်ရဲ့ရပါမှာဝန်ခံခြင်းအပြင်ချင်းဖြစ်တယ်ဆိုတာလုပ်ကြည့်တယ်။အထူးလည်းအားလုံးကိုကျေးဇူးတင်တော့ထပ်ပြီးတော့ပြောလို့ရတယ်ကျွန်တော်တို့အခန့်ချူစရရတော့ဒီနေ့ဘုရားစာဟောမှာဝန်ခံပြီးတော့ဒီနေ့တရားဟောတဲ့ဟောတော့ဖွင့်ပြီးတဲ့အတွက်ဒီတော့လည်းဒီလိုမိသားစုအားလုံးသူပဲကျေးဇူးတင်ပြောလို့ပါတယ်လို့ကျွန်တော်ဆိုတော့ဆရာမချင်တယ်လို့ဒီနေ့ကြားတော့တော့ပေါ့လို့ဖြစ်တယ်မပေါ်လို့မရသူတို့ service ကနိုင်မှာပြုတာဖြစ်တဲ့တကယ်တော့ကျွန်တော်တို့နိုင်စထားလို့မရဘူးကျွန်တော်တို့မစားတာတနိုင်ရတယ်ဆိုသူတို့ service ကို၄နိုင်ရွှေ့တယ်ဆိုရွှေ့လိုက်တော့ဘလို့မညံလို့မရတော့သူတို့ဖျားရွှေ့ service ကိုတော့ရွှေ့မလို့ဘောမရမဖြစ်ဘူးနော်ဘာမှဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြီးတဲ့ခါမှာအားလုံးကိုမနှုတ်ဆက်နိုင်နော်ဒီနေ့အားလုံးတောင်းမယ်နဲ့ဒီကဘက်ကနေနှုတ်ဆက်ထားတယ်ဘုရားရဲ့အချိန်မှာပြန်ပြောကျွန်တော်ပြန်ပြောဖြစ်ပါတယ်လို့ကျွန်တော်ဒီနေ့မှာပြန်ပြောဖြစ်ပြီမနေ့ပြန်တော့ဒီမှာရှိဦးမယ်မရှိဘူးဆိုတော့ကျွန်တော်တက်တယ်မှာလေသွားပြီးတော့နောက်တော့ပြန်ပြောဖို့ဖြစ်တယ်ဗာဒီအတင်းတော့အဖြစ်နောက်တော့မျိုးမှာရှင်းလိုက်တယ်ဘုရားကောင်းကြီးဖြစ်စေတယ်လေဒီပဲဘုရားရဲ့ကျေးဇူးကိုချီးမွမ်းပါတယ်လို့တော့ဒီနေ့နေ့လည်ခင်းမှာပေါ့နော်ကျွန်တော်ဒီနေ့တရက်တာပါလေဘုရားရှင်ကျေးဇူးပြုတယ်ဒီနေ့ဆိုတော့လူငယ်အားလုံးကတော့ပူချတယ်ပေါ့နော်ကျွန်တော်သိထားပြီးလူကြီးတွေကတော့တော့ဒီနေ့တဲစီတွေကရှိတာခုရရှိလို့ပြောပြပေါ့နော်ကျွန်တော်လည်းခါတိုင်းတော့ရှိစရာမပြောဘူးကျွန်တော်လည်းမရှိဘူးနော်ဒီရောက်တဲ့ကျွန်တော်တချို့ရှိတယ်နော်ဒီကဒီရတော့မချရတယ်ကျွန်တော်လူကြီးတွေစီမဆွဲတဲ့အောင်ထားရှိတယ်ပြောပြပေါ့နော်ဒီချားကြီးတော့ဒီချားနာဆိုအလုံးလုံးတဲ့သူနဲ့ချစ်တယ်အဲ့တော့ဒီနေ့တော့ဘယ်တော့လဲစင်ချစ်စေရရလေးပေါ့နော်နေ့တင်တော့လည်းဖြစ်တယ်ဒီကဘာပွဲတော်နဲ့လည်းဖြစ်တဲ့ခါမှာပွဲတော်ဆိုတော့ရကသခင်ယေရှုရဲ့ကိုယ်ခန္ဓာနဲ့ဆက်ဆက်ဖြစ်တယ်တော့ခဏလေးကျွန်တော်ပွဲတော်နဲ့ခါမှာတွေ့ကြုံကြမှာဖြစ်တယ်သုံးလုံးသောသွေးရှိုးပေသောခန္ဓာတနည်းအားဖြင့်ခန္ဓာတစ်ခုရဲ့မုတ်တလုံးထဲမှာဆက်ဆက်တာဖြစ်တယ်ဆိုတော့မုတ်လုံးနဲ့ရှိစေမတူညီတဲ့တွေအားလုံးကအဲ့တလုံးထဲမှာအထူလာဖြစ်ပြီးစားတာဖြစ်တယ်မတူညီတဲ့ကျွန်တော်အားလုံးဒီခရစ်တော်ရဲ့ခန္ဓာကိုယ်ကိုလာရောက်ပါဝင်ဆက်ဆက်ခြင်းဖြစ်တယ်အဲ့တော့ဒီနေ့အသင်းတော်ဆိုတဲ့အရာကတော့ဒီနေ့ဘုရားရဲ့အသွေးနဲ့ရွေးနှုတ်ခဲ့တယ်အသက်ပေးပြီးတော့ရွေးနှုတ်ခဲ့တယ်မေတ္တာနဲ့အချစ်ခံရတဲ့သူဖြစ်တယ်အဲ့တော့အဲ့ဒီအသင်းတော်ဒီဘာစိတ်တော်ရှိဖို့အတွက်လို့လဲဆိုရင်ခရစ်တော်ရဲ့စိတ်တော်ရှိဖို့အတွက်ဒါမှအချင်းဖြစ်တယ်ဘသူအသင်းတော်လဲဆိုတာခရစ်တော်ရဲ့အသင်းတော်ဖြစ်တယ်ဟိုမှာကျွန်တော်အသင်းတော်ဆိုရင်မဟုတ်ဘူးနော်ဘယ်လူရဲ့အသင်းတော်မဟုတ်မမလည်းအခုပြောလို့ဒီနေ့ဒီမှာအမှုတော်ဆောင်လေးရှိတယ်အသင်းတော်နာမည်ရှိတယ်မြို့နာမည်ရှိတယ်ဒါကမောင်တော်ကအသင်းတော်ဒါကမောင်တော်ကစီးရင်မြမှာနော်ဒီနေ့ church စသည်ဖြင့်ကျွန်တော်တို့အသင်းတော်နာမည်ရှိတယ်ဒါပေမဲ့တကယ်တမ်းတော့ဘသူအသင်းတော်လဲလေဆိုရင်ယေရှုခရစ်တော်အသင်းတော်ဖြစ်တယ်ဘသူကမှအသင်းတော်တွေအသက်ဆိုရင်အသေးမခံခဲ့ဘူးဘသူကမှမရွေးနှုတ်ခဲ့ဘူးရွေးနှုတ်ခဲ့တာယေရှုခရစ်တော်တပါးတည်းဖြစ်တယ်အဲ့တော့သူအသင်းတော်ဖြစ်တဲ့အတွက်ဘယ်မြို့ဘယ်မှာပဲဖြစ်ဖြစ်ဘာစကားပဲပြောပြောဘလို့မပြုကိုယ်ွယ်ခြင်းအစီအစဉ်ပဲပြုအဓိကအရေးကြီးဆုံးကတော့ယေရှုခရစ်နဲ့ရှိသောစိတ်တော်ကိုအသင်းတော်မှာရှိနေတာဖြစ်တယ်အသင်းတော်မှာရှိတယ်မှာဖြစ်တယ်အဲ့တော့ယေရှုခရစ်စိတ်တော်ကစာလုံးနဲ့ရေးပြီးနေရာမှာကတ်ထားဖို့မဟုတ်ဘူးအသင်းတော်ထဲမှာရှိတဲ့လူတွေရဲ့နှလုံးသားထဲမှာပြုမှုဆက်ဆံခြင်းထဲမှာခရစ်တော်ရဲ့စိတ်တော်ရှိဖို့အတွက်ရည်ကြီးတယ်ကျွန်တော်တို့ဒီခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တဲ့မုန့်တစ်လုံးလေးကိုအထူးထူးလာပြီးတော့သုံးဆောင်ဆက်ဆက်မှုမျိုးပဲခရစ်တော်ရဲ့စိတ်တော်ထဲမှာတစ်လုံးတော်ရဲ့ဖြစ်နေမှုအတွက်ရည်ကြီးတာဖြစ်တယ်အဲ့တော့ကျွန်တော်တို့အချက်လေးနဲ့ကြည့်အောင်အသင်းတော်ထဲမှာခရစ်တော်ရဲ့စိတ်တော်ပါလေဆိုတော့ဒီနေ့နေ့ဆင်ခြင်အောင်အဲ့တော့တမန်တော်ဝတ္ထုအခန်းကြီး6ကိုရှင်းသွားကြပါစို့တမန်တော်ဝတ္ထုအခန်းကြီး6တမန်တော်ဝတ္ထုအခန်းကြီး6အငယ်1ကနေကျွန်တော်ဖတ်ပြစေထိုကာလ၌တပည့်တော်တို့သည်များပြားသည်ရှိသောနေ့ရက်အစဉ်တိုင်းလှုပ်ကြွေးသောအခါဟင်းနှင့်မျိုးကိုစူးမတို့ကိုမလှုပ်ကြွေးဘူးထိုမျိုးသားတို့သည်
ဤတမ်းမိဟေပြဲလူတို့ကိုဖြစ်ထင်ကြ၏ထိုအခါတစ်ချိန်တစ်ပါးသောတမန်တို့သည်တမန်တို့ပေါင်းခေါ်ပြီးငါတို့သည်ဘုရားခင်နှုတ်ဘက်တရားကိုထား၍စပွဲ၌လုံချွေးခြင်းအမှုကိုမဆောင်သေးလိုက်ဆိုပြီးပါထို့ကြောင့်ဤခုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံရဲ့အသေးရှိသောလူခဏယောက်တို့ကိုသင်တို့တွေရှာကြတော့ဤအမှုကိုဆောင်ရွက်စေခြင်းကထိုသူတို့ကိုငါတို့သည်ခံထားကြပြီအဲ့တော့ဒီနေ့ကြည့်တဲ့အခါမှာအသင်းတော်မှာလိုအပ်ချက်ဖြစ်လာတယ်။ဖြည်းဖြည်းနဲ့အသင်းတော်ကကြီးထွားလာတယ်လူအင်များလာတယ်တိုးတက်လာတယ်တဲ့ခုမှရေးထားတယ်။အဲ့တော့အသင်းတော်ကလှုပ်ချွေးပြုစုတဲ့အမှုရအောင်လုပ်တယ်။လုပ်ဖို့တော်လည်းဝင်များတယ်လိုအပ်တဲ့သူတွေလည်းကူညီပေးတယ်။ဒါပေမဲ့လုံရင်နဲ့မမျှတော့။ဘာလို့လဲဆိုတော့သူ့ကိုကူညီတယ်သူကလည်းလုပ်သွားတယ်။သူ့ကိုသွားလုပ်ပြီးသူကလုပ်သွားတယ်။အဲ့တော့ဆိုတော့သူပွားစီဖြစ်လာတယ်။ဟဲ့တော့ဟိုတယ်လုပ်ပြီးအားဆုံးလုပ်ဘူး။ဟောဘယ်မှာတော့ဒီဘက်မှာတော့ဒီတော့ဆန်ဆိုင်တဲ့တော်တော်မလောက်တယ်လို့ပြောတော့အညာပေါ့တော့ဒီဖြစ်လာတဲ့ခါမှာလိုအပ်ချက်ဖြစ်လာပြီလို့ပြောတဲ့ခါမှာတမန်တော်တွေကကဲဒီလိုအပ်ချက်ကိုငါတို့ဒီတိုင်းထားလို့မရတော့ဘူးအသင်းတော်မှာလိုအပ်နေပြီလိုအပ်တဲ့နေရာတွေရှိတယ်နော်တရားဟောတာဝင်ပြတဲ့နေရာမဟုတ်ဘူးအခုကလုံချွေးပြုစုတဲ့ဟင်းလေးမုံဆုံးမတွေကိုလုံချွေးပြုဆိုအစေခံဖို့7လို့ဖို့အတွက်လိုနေပြီအဲ့တော့အဲ့ဒီလိုတဲ့နေရာအတွက်ဘယ်သူရှိလဲဘယ်သူလိုလဲရှာဖွေတာဖြစ်တယ်အဲ့ဒီခါမှာအဲ့ဒီနေရာမှာပါဝင်ရမယ့်သူတွေအတွက်ဒီမှာအရေးချင်းကိုဖတ်ပြတဲ့ခါမှာထို့သူတို့ဒီဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းအသင်းနဲ့၎င်းဘာနဲ့ဖြစ်ရလဲဝိညာဉ်တော်ဘာနဲ့ဖြစ်တယ်လဲပညာဘာနဲ့လဲအသင်းအမလေးသမင်းချက်ဖို့အတွက် qualification တော့မဟုတ်တရားဟောခေါ်ရဘူးနော်ချက်ဖို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းအသင်းနဲ့၎င်းဒီခေတ်မှာအဲ့သုံးနဲ့ပြည့်အဲ့လိုဖမ်းလို့မရတော့ခေါင်းကိုရောက်သွားပြီဘယ်တော့မှခေါ်လို့မရဘူးဝိညာဉ်တော်အသင်းတော်ပညာနဲ့ပြည့်ပြီဆိုရင်ဒီလောကမှာတော့မသက်ဆိုင်တော့လို့ထင်တာအခုကလေးအသင်းတော်မှာတော့ဘုရားနှလုံးသားနဲ့အသင်းတော်ဆိုတာဘာအစီခံမှုတဘာမျိုးသားမဆုံးမတယ်ခေလေးမျိုးသမီးမဆုံးမတယ်ကိုဆက်လို့ခဲလို့ဖို့လုပ်ချင်တယ်လို့မရဘူးအသေးနဲ့၎င်းပညာနဲ့၎င်းဝိညာဉ်နဲ့၎င်းပြည့်စုံတယ်တပည့်တော့ဒါလာတပည့်တော့ဆိုတာနော်ဒါအိတ်တွေတတိပံပြောပါလာအဲ့ပါတတိပံဆိုတာထားဘူးကျွန်တော်ရှိပါတယ်ကြည့်နော်သူ့မှာအသေးရှိတယ်သူ့မှာပညာရှိတယ်သူဝိညာဉ်တော်နဲ့ပြည့်စုံတယ်ဒါပေမဲ့သူဘာလုပ်လဲအစေခံတယ်ဘာမှမတက်လို့ဘာမှမသိလို့အစေခံနေတာမဟုတ်နော်သိတယ်တက်တဲ့အရေးချင်းရှိတယ်စုကျေးဇူးတွေရှိတယ် gift တွေရှိတယ်ဒါပေမဲ့လိုတဲ့နေရာကိုတွေ့ရင်သူရက်ကြည့်ပြီးမနေနိုင်တော့အခုခေါ်တဲ့ position ကနော်ဒီနေ့ဒီမှာလာပြီးခေါင်းဆောင်လုပ်ဖို့ခေါ်နေမှာမဟုတ်ဘူးဟိုမိဖို့ကြောင့်တည်းမှာသွားလုပ်ဖို့ခေါ်နေတာဟိုအိမ်သားထဲမှာသွားဆေးဖို့ခေါ်နေတာဟိုအပြင်မှာအမိုက်ကောက်ဖို့ခေါ်နေတာလိုအပ်နေပြီဘာလို့ဆိုအသင်းတော်မှာဒီကဏ္ဍမှာလက်ဟာနေပြီဘာလို့လဲဆိုတော့ဒီလက်ဟာမှုကြောင့်အချင်းချင်းပြစ်တယ်မှုတွေဖြစ်လာပြီသူ့ကိုတော့လုပ်ပေးတယ်သူ့တော့မလုပ်ဘူးမြင်ထားတော့အခုဖတ်တဲ့ခါမှာဒါတော့ဝိညာဉ်နဲ့ပြေးဝနေတဲ့ကနဦးအသင်းတော်မှာတော့တယောက်နဲ့တယောက်ပွားတယ်ဆိုဒီခေတ်ကာလပြောပွေရမရှိတော့ဘူးနော်ဒါယုံကြည်တယ်ဆိုချင်းသေးတွင်နေပါဒီပြစ်ချတဲ့ဒီယုံကြည်ခြင်းအားကြီးတဲ့အသင်းတော်ကနဦးအသင်းတော်ရှိတာအားလုံးကိုဖျားเจ้าမှာလာပုံထားတာတဝက်လောက်လူတော်မအကုန်လာလူတဲ့နေရာအဲ့ဒီလူတွေတောင်ဒီလိုပွားတယ်ဆိုဒီခေတ်ကာလကတော့ပြောပွေရမရှိဘူးအဲ့လိုပြောလို့ခွန်ရမနေတော့ဟိုလူတော်ပွားတော့လည်းပွားပေါ့အဲ့လိုတော့တမျိုးခွန်ရသွားမယ်ဒါပေမဲ့တထေဖန်တို့အခုရက်တီချက်ကဒီလိုအပ်ချက်ကိုငါတို့ဖြည့်ဆည်းမယ်ငါတို့ရက်တည်မယ်အဲ့တော့လိုအပ်ချက်တွေမြေတွေ့လာတဲ့အခါမှာတထေဖန်ဟာရက်ပြီးတော့မကြည့်နိုင်တော့ဘသူရှိလဲကျွန်တော်ရှိတယ်ကျမရှိတယ်သူ time နေဘူးထလာတယ်ဒါနဲ့သူစအစီခံတယ်အဲ့တော့ဒီနေ့အကြောင်းအရာကိုဆက်ဖတ်မယ်ဆိုရင်တထေဖန်ဟာအစီခံတယ်အစီခံရင်းနဲ့ဝင်မြတယ်တက်သေးခံတယ်ဒီနေ့သူ့ကိုသူများတွေကမေးတဲ့အခါမှာကျန်တဲ့ပုံကိုယ်တွေပါရီရှဲတွေမေးတဲ့အခါမှာဒီနေ့ကြည့်ရအခန်းကြီး9တစ်ခုလုံးမှာတထေဖန်ဟာတက်သေးခံတယ်
တတိဖန်ရဲ့သက်သေခံချက်က အံ့ဖွယ်ရပြောရရင်ကပောက်ကွင်းပြတိတိပါတယ်ကောင်းကောင်းသက်သေခံနိုင်တယ်ကောင်းကောင်းတရားဟောနိုင်တယ်ကောင်းကောင်းလုပ်နိုင်တယ်ဒါပေမဲ့တတိဖန်ဘာသွားလုပ်နေလဲဆိုရင်အသင်းတော်မှာဘယ်နေရာလိုလဲသူလိုကြည့်လိုက်တယ်ကြည့်လို့လိုတဲ့နေရာမှာအတင်းအကျပ်အစေခိုင်းမဟုတ်ဘူးနော်အာနာပါနာနဲ့မဟုတ်ဘူးနော်မင်းနိုင်လို့ပေါက်သွားတာမဟုတ်ဘူးနော်ကျွန်တော်ရှိပါတယ်ဆိုပြီးအစေခံတာအစေခံတာဒါပေမဲ့သူ့မှာဝေမျှချက်သက်သေခံချက်ရှိတဲ့အခါမှာကြားတဲ့သူတွေကနှလုံးကွဲပြတ်ပတ်ဖြစ်တယ်ခွာရတာမဟုတ်မုန်းတာနော်နောက်ဆုံးသူ့ကိုခင်းနဲ့ပေါက်ဖို့အတွက်အပြင်ကိုဆွဲထုတ်လိုက်တယ်ခင်းနဲ့ပေါက်ခံတယ်ခင်းနဲ့ပေါက်သက်ခံတယ်ခင်းနဲ့ပေါက်သက်ခံမှာကျွန်တော်တို့နေ့ကြည့်အောင်အခန်းကြီး9အငယ်54တောက်လျှောက်အခန်းကြီး9ဖတ်လိုက်ရင်နော်ဒါတတိဖန်သက်သေခံချက်တစ်ခုအားလုံးမြင်ရတယ်နော်ဓမ္မဟောင်းဓမ္မသစ်အားလုံးခြုံငုံပြီးသူပြောလိုက်တယ်လို့ပဲပြည့်ပြည့်စုံနေတဲ့အရာဖြစ်တယ်အောဘွယ်သူဒီပညာနဲ့၎င်းဝိညာဉ်နဲ့၎င်းအသေးနဲ့၎င်းပြည့်စုံနေဆိုတာအခန်းကြီး9ကိုဖတ်တဲ့အခါမှာထင်ရှားသိတာဖြစ်တယ်အဲ့တော့54ရက်ခါမှာထိုစကားကိုကြားနေနှလုံးကွဲပြတ်မတတ်ဖြစ်ပြီးတထေဖန်၌အံသွားခဲချိတ်ခြင်းကိုပြုကြလိလိုက်ဆိုပြီးပါသူသည်လေတန်ရှင်သောဝိညာဉ်တော်နဲ့ပြည့်သဖြင့်ကောင်းကင်သို့ဆေးဆေးကြည်မြော်၍ကဲအခုအစေခံတဲ့အချိန်မှာလဲတန်ရှင်သောဝိညာဉ်ဖျားနဲ့ပြည့်တယ်အခုဂဲနဲ့ပေါက်ခံတဲ့အချိန်မှာလဲတန်ရှင်တော်ဖျားနဲ့ပြည့်တယ်ကျွန်တော်တို့ကအမှုတော်ဆောင်တဲ့အချိန်မှာတန်ရှင်တော်ပြည့်တယ်ဂဲနဲ့ပေါက်ခံခါမပြည့်တော့ဘူးငါပြန်တွေ့လိုက်မလို့နင်တစ်လုံးငါတစ်လုံးတော့နင်နော်ဝိညာဉ်တော်ရှိလို့တစ်လုံးမဲ့လားဝိညာဉ်တော်မရှိနှလုံးလာမယ်ဒီမှာအစေခံတဲ့အချိန်မှာလဲဝိညာဉ်တော်နဲ့ပြည့်တယ်အခုဂဲနဲ့ပေါက်တဲ့အချိန်မှာလဲဝိညာဉ်တော်ပြည့်တယ်ကျွန်တော်ပြောတာမဟုတ်တော့ကတော့ရေးတာဝိညာဉ်နဲ့ပြည့်တယ်ဆိုတာအဲ့ဒါကိုပြောတာပြည့်ချင်တဲ့အချိန်ပြည့်မပြည့်ချင်တဲ့အချိန်မပြည့်တော့မဟုတ်ဘူးပြည့်ချင်တဲ့အပိုင်းမှာပြည့်မပြည့်ချင်တဲ့အပိုင်းမှာပြည့်ဘူးအဲ့လိုမဟုတ်ဘူးသူကပြည့်နေတာညချင်းမြောက်ခံတဲ့အချိန်မှာလည်းဝိညာဉ်နဲ့ပြည့်နေတယ်ဝင်ပြသက်သေခံတဲ့အချိန်မှာလည်းဝိညာဉ်နဲ့ပြည့်နေတယ်အခုဂဲနဲ့ပေါက်ခံတဲ့အချိန်မှာလည်းဝိညာဉ်နဲ့ပြည့်နေတယ်ပြည့်မပြည့်ကတိတာထင်ရှားတယ်တိတာထင်ရှားတယ်နောက်ဒီကနေ့ဘာကြောင့်လဲအောက်မှာကြီး59မှာလိုက်ဆိုပေးပါကြောက်ခဲနဲ့ပြစ်ကြစဉ်တတေဖန်ဒီပတနာပြုလျက်သခင်ယေရှုကျွန်ုပ်ဝိညာဉ်ကိုသိမ်းယူတော်မူပါဒူးထောက်လျက်သခင်ဤသူတို့ပြုသောဒုစရိုက်အပြစ်ကိုမှတ်တော်မမူပါနှင့်သူ့ကိုဂဲနဲ့ပေါက်တဲ့လူအတွက်ဒူးထောက်ဆုတောင်းပေးသွားတာအဲ့ဒါဝိညာဉ်နဲ့ပြေဝတယ်လို့ခေါ်တယ်ဘသူအတွက်ရှိလဲဝိညာဉ်နဲ့ပြေဝတယ်ကျွန်တော်အစီခံတယ်အဲ့ဒီအထိ okay တယ်ဒါပြီးနောက်ဆက်တွဲဘာလာနိုင်လဲခဲလုံးလာနိုင်တယ်ဒီခေတ်ကတော့တကယ်ခဲတော့မလာဘူးစကလုံးနေလာမှာပေါ့ကြည့်နော်အခုချိန်မှာအသင်းတော်တွေဘသူရှိလဲကျွန်တော်ရှေ့ကျမရှေ့အစီခံမယ်ဟုတ်ပြီစပြီအစီခံပြီတပည့်တော်စလုပ်ပြီမမျော်လင့်ထားတဲ့လက်ခုပ်တန်တွေလက်ညိုးတွေလည်းလာနိုင်တယ်လက်မရမမျော်လင့်နဲ့လက်သီးတွေလည်းလာနိုင်တယ်လီတွေလည်းလာနေတော့လောက်တာလည်းအချောမပြေဘူးဘလို့ဖြစ်နေလဲအဲ့လာလိမ့်မယ်နော်အဲ့လိုပြောရင်နင်လာလောက်ပါလားအဲ့မဟုတ်ဘူးကိုကလုံမဲ့အစီခံမယ်လို့သင်ဆုံးဖြတ်ပြီးပြီလေအခုဘာလာလဲခဲလာတာခဲလာတဲ့အချိန်မှာလေဒူးထောက်ပြီးပေါက်တဲ့လူကိုဆူတောင်းပေးနိုင်တယ်အဲ့ဒါခရစ်တော်ရဲ့နှလုံးသားလို့ခေါ်တယ်ဘာကြောင့်လဲသေခံဒီအချိန်မှာဒီကနေ့သူ့ကိုကားစဉ်တင်တဲ့သူတွေအတွက်သခင်ယေရှုကဆူတောင်းတယ်ဒီနေ့တတိဖန်ကလည်းသူ့ကိုခဲနဲ့ပေါက်တဲ့သူတွေအတွက်ဆူတောင်းတယ်ချစ်တော်ညီကိုမမတို့ဒီကနေ့ဝိညာဉ်တော်နဲ့ပြည့်ဝပြီးအမှုတော်မှာလှုပ်ဆောင်တာလွယ်ပါတယ်ဒါပေမဲ့ခဲနဲ့ပေါက်ခံနေတဲ့အချိန်မှာဝိညာဉ်နဲ့ပြည့်ဝတော်တော်ခက်ပါတယ်မတတ်နိုင်ပါဘူးတကယ်တော့ကျွန်တော်လူသားအနေနဲ့ဘလို့မတတ်နိုင်ပါဘူးခဲမပြောနဲ့စကလုံးတော့မခံနိုင်တာသိမဲ့တို့မထူးတဲ့ဒီကောင်းငါတလုံးပြန်ဆွဲလိုက်ပါမို့ကျွန်တော်စဉ်းစားတာပါနှစ်ဖူးတဲ့မထိမချင်းတော့ကြိုင်ပါပဲလေတလုံးတော့ပြန်ပြစ်လိုက်ဦးပါပဲလေနောက်ဆုံးမတက်တာလို့လက်မြောက်ရင်တော့မှဘာပဲဖြစ်ဖြစ်တော့လက်မပိုင်ပါဇက်ကတော့ပြောသွားမှာပဲလေနင်တို့ဖျားသီးရိုက်ပါစေအမေနော်ဖျားသီးကလေးသားချိန်ပါစေအဲ့လောက်တော့အော်သွားပါတေကန်ကြီးကျွန်တော်စဉ်းစားတာပါကိုသူများမပြောတာမဟုတ်ပါဘူးကျွန်တော်နှစ်ဖူးပေါက်ကြည့်ပါလားအဲ့လိုပြောမှာနော်နင်တို့ဖျားသီးတွေ့ပါစေလမ်းပါဖျားသီးပြန်ရိုက်ပါစေမတင်ငါ့ကိုနင်တို့ခဲနေပေါက်လာငါလိုအစီခံငါလိုဝင်နေပြေးသွားသူနင်တို့လူခဲနေပေါက်ကြတာနင်တို့မလီဖျားသီးမိုးချိုးပစ်ပါစေပြောနေတော့အားပါလားဒါမဲ့ဒီမှာဝိညာဉ်နဲ့ပြေးသွားတယ်
ဒူထောက်ပြီးကိုရောတဲ့သူတို့အပြစ်ကိုမခွင့်လွှတ်ပါဟာလေလုယာဟာလေလုယာဒါကြောင့်မို့နံပါတ်1တစ်ချက်ဘုရားနှလုံးသားနဲ့ရှိရဆိုခါမှာလိုနေတဲ့အရာကိုတွေ့ရင်ထပြီးတော့လှုပ်တယ်ထပြီးလှုပ်လို့ဂင်းနဲ့ပေါက်ခံရရင်လေပေါက်တဲ့သူတွေဆွတောင်းပေးတယ်အင်းနဲ့ဆရာအရေးကြီးတယ်ဘာလို့ပထမတစ်ဆင့်ကခေါ်ရတာအရန်လွယ်တယ်ဘယ်သူရှိလဲဖျားကလေးဘလူးစက်ကမ်လဲအော်ဒီလိုတင်တဲ့အပြီးချိန်မှာဆိုအားလုံးကတက်ကြွရင်ချက်ဖားတွေဖြစ်နေတာကျွန်တော်ချမယ်ကျွန်တော်အစိတ်ခံမယ်ခဏနေအောင်ပြီးရင်လာအောင်မနောက်ဆက်တွဲလာအောင်မကြည့်နော်ဒါသူခင်ဗျဘာမှကြီးကြီးကျယ်နေရသွားယူထားတာမဟုတ်ဘူးဘသူမှမလုပ်ချင်တဲ့မုံဆိုးမတွေကိုပြုစုစောင့်ရှောက်တဲ့နေရာယူထားတာဒုက္ခပဲဟိုထိတ်မှတော့သွားနေဒုက္ခပဲမရဘူးဒါပေမဲ့ကြည့်လိုနေတဲ့သူကိုမြင်တဲ့အခါမှာတတိဖန်ကထိုင်မနေနိုင်တဲ့အခါမှာဒီနေ့တရားလေးကိုကျွန်တော်တို့ကလိုက်ဖတ်ပေးပါကျေးဇူးပြုနောက်ဒီနေ့အငယ်55မှာခိုင်းခုတဲ့အငယ်50မှာသူဒီလေတန်ရှင်တော်ပြည့်ပြည့်ကောင်းကင်သို့စစ်စစ်ကြည့်မျော်လဲဘုရားသခင်ဘုန်းတော်ကလောင်လိုက်ဆိုပေးပါဘုရားသခင်လက်ရဘက်၌ယေရှုရဲ့နေသူကောင်းဘုရားသခင်လက်ရဘဘာဖြစ်လဲသခင်ယေရှုကထိုင်နေလားရက်နေလားထိုင်နေလားထနေလားထနေတယ်နော်နှုတ်ဘက်တော်ပြောတဲ့သခင်ယေရှုကကျွန်တော်သင်ထဲမှာလည်းဖတ်ပြီးခမည်းတော်ဖျားလက်ရဘက်မှာထိုင်နေတယ်တဲ့ဟေပြည့်1:3ဟေပြည့်2:2ပါပြီးသားခမည်းတော်ဖျားလက်ရဘက်မှာထိုင်နေတယ်ဒါပေမဲ့အခုတတိပံခင်းနဲ့ပေါက်ခံတဲ့အချိန်မှာဘယ်သူမထိုင်ဘူးလဲသခင်ယေရှုမထိုင်နိုင်တော့ဘူးချစ်တော်ညီကောင်မှတ်ထားပါအသင်းတော်မှာလိုတဲ့နေရာကိုမြင်တဲ့ခါမှာသင်ထိုင်ပြီးမနေနိုင်ရင်သင်လိုတဲ့အချိန်မှာလည်းသခင်ယေရှုကထိုင်မနေတော့သခင်ယေရှုထိုင်မနေတော့သူထလာတယ်ရှင်မြတ်ထမြောက်မင်းမှာခမည်းတော်ဖျားလက်ပါထိုင်လို့နှုတ်ပတ်တော်ရေးတယ်ဒါပေမဲ့အခုတထေဖန်ခဲနဲ့ပေါက်နေတဲ့အချိန်မှာခမည်းတော်ဖျားလက်ပါမှာသခင်ယေရှုထိုင်နေတာကိုမြင်တယ်လို့မပြောဘူးသခင်ယေရှုထနေတယ်တဲ့ he stand သူမရက်တည်နေတယ်တထေဖန်နဲ့တူ hallelujah ဘာကြောင့်လဲဆိုသင်ကလိုတော်မြင်တဲ့ခါမှာသင်လည်းမထိုင်နိုင်ဘူးလေကိုတပည့်ကိုစားတာတင်ရင်ထိုင်လို့ရပါတယ်ငါမပါဘူးငါဘာကထိုင်နေဘာဖြစ်လဲရပါတယ်ဘယ်သူမှသင်ကိုလာပြီးတော့ပြစ်တယ်ဆွဲတော့ဒီနေ့တရားဆွဲလို့မရဘူးဖះเจ้าခုံမငင်ငင်လေးထိုင်နေကိစ္စတခုဘာမှပြောလို့မရအောင်ဟိုမှာလိုတာတွေ့တယ်လောက်ပါစေငါလည်းမဆိုင်ဟိုမှာလိုတာတွေ့တယ်ဒါကကလေးကိစ္စဒါအမျိုးသမီးကိစ္စဒါလူကြီးကိစ္စကိုနဲ့ဘာကိစ္စမှမရှိလို့ပဲနော်ဒါမှမင်းနဲ့ကျွန်တော်လိုတဲ့ချိန်ရှိလာတယ်အဲ့ဒီအချိန်ကအလိုအဆုံးပဲဘသူရက်မှလဲတခင်ပေတရီဘယ်နဲ့တူပန်းနဲ့ပေါက်တဲ့ချိန်မှာပို့တာခဲနဲ့ပေါက်တဲ့ချိန်လေချစ်တော်ညီကောင်မအဲ့ဒီချိန်မှာသင်နဲ့ရက်ပြည့်သူရှေ့အသခင်ယေရှုပဲဒါကြောင့်သခင်မျက်နာကြောင့်သင်မတ်တက်ရက်ပြီးလှုပ်တယ်အဲ့ဒီအလုံးမှာသင်အပြောခံရတယ်အဆဲခံရတယ်အပြစ်တင်ခံရတယ်ခဲနဲ့ပေါက်ခံရတယ်မပူနဲ့ယေရှုသင်နဲ့တူရက်တယ်ဟာလေလုယာယေရှုတူရက်တယ်သခင်ပဲမချိန်ဆဲပါဘူးသခင်ပဲမချိန်ဆဲပါဘူးဒီလူတို့ဆွဲလိုက်ပါတော့မပြောပါဘူးသူဆူတောင်းပေးတာခွလို့ပါတဲ့ဒါပေမဲ့မပူနဲ့သင်နဲ့တူ he stand သူရက်ပေးနေတယ်ဘဝရဲ့လိုအပ်ဆုံးအချိန်ပဲဒါလိုအပ်ဆုံးအချိန်ပဲလူသားတယောက်အနေနဲ့ဒီလိုအချိန်မှာအတူတူရက်ပေးမဲ့သူကအလိုဆုံးပဲဘဝရဲ့နောက်ဆုံးထွက်တဲ့ချိန်လေကဲနဲ့ပေါက်ခံတဲ့ချိန်လေ emotionally ရော physically ရော အင်မတန်မှနာကျင်ရတဲ့အချိန်မှာအတူတူရက်ပေးတယ်ဆိုတဲ့ခံစားချက်ဟာဘာနဲ့မှမလင်းနိုင်ဘူးသင်နဲ့အတူယေရှုရက်ပေးနေတယ်ဒါပေမဲ့မမေ့ပါနဲ့လိုအပ်ချက်တွေကိုမြင်တဲ့အခါမှာသင်ထိုင်မနေနိုင်ရင်သင်ဘဝရဲ့လိုအပ်ဆုံးအချိန်မှာလဲသခင်ယေရှုကဘယ်တော့မှထိုင်မနေဘူးအမြဲတမ်းထနေတယ်ဒါကြောင့်ဘယ်နေရာလိုလဲကျွန်တော်ရက်တည်ဖို့အတွက်ဖြစ်တယ်ကျွန်တော်ရက်တည်ဖို့အတွက်ဖြစ်တယ်ဘယ်သူမှအတင်းချက်မခိုင်းပါဘူးသင်ရက်တည်ပြီဆိုတာနဲ့နှုတ်ဘက်တော်ကတတိပံပညာနဲ့၎င်းအသေးနဲ့၎င်းဝိညာဉ်နဲ့၎င်းပြည့်စုံတယ်မိဖို့ကြောင့်မအိုးကြီးဆေးဖို့လို့တွားပြပြီးဆေးလိုက်မှတ်ထားပါငါအသေးနဲ့၎င်းပညာနဲ့၎င်းဝိညာဉ်နဲ့၎င်းပြည့်စုံတယ်Am I going to a thought tone? အဲ့လိုပြောလို့လူတုံးနေကြတယ်နော် Am I going to တဲ့ချိန်မှာစဉ်းစားနှုတ်ဘက်တော့တမန်တော်6ရက်ဆိုငါအသေးနဲ့လည်းကောပြင်ရဝင်တော့ပြည့်စုံတယ် Vacuum ဆုပ်တဲ့ချိန်မှာစဉ်းစားအသေးနဲ့လည်းဝင်တော့ပြင်ပြည့်စုံတယ်ဒါပေမဲ့ခင်းတဲ့ပေါက်တဲ့ချိန်မှာလည်းဆက်စဉ်းစားအောင်အဲ့ဒါဘဝမှာလိုအပ်ချက်ကိုမြင်တဲ့အခါမှာမရက်နိုင်တာသခင်ယေရှုဖြစ်တယ်ကောင်းငင်ကကြည့်တဲ့အခါမှာအောက်ကလူသားတွေလိုအပ်နေပြီတင်လူတဲ့ပူဇော်တဲ့ရစ်ဟာ
Trace Hanjika, Piatkingo, Pipis on Genation Mapinano. Pinya de Apita, a pina goes sound table in the Bama Malona. Gauna the Malona, Magana the Mashana, Lonebi, Diluri Lonebi. The road where goes out, they can be Medu Lonebi. Yabade, Niji, and Kongima Zainani Luyabade. Dimensional Alo look at our Minekama, the issue Kongima Tiny Name. Mijigo Senare, Garimati can be get it. Erogene, Athenos, Kuroe Kanako Pit, Crito Kanako Pit. Erocrito Kanako, look at check with them, then timely money. Taya Biba, Benia Pipsy. I mean, now said to my tire chair, now Grima, a Piokame, a gay came, gain about chin, Kaya Gayile, Sabia Biba. Mapuna Thine to Yeshu Yanide. Hallelujah. Tajamun better share, low at check, mini, then Gemini money, timely money. Pema Lunine, Bawin Bime, Pema Lumle, Kuni Bime, Pecanale. General, Bawin Bodo Yiji. Tacrito Kanago. Piajon Namel, the human sign of Crito Kanago Same. Anything on my mitazu ne pawne, I think that's a form Pina on my bill, that Ingali, Kanakuli, Petopilumamiara, Sanwini Dali, that organization of woo, organism no correct Kanakupide. That company Mabu, a dinosora. How the day when your riches are look at it, constitution is here, Dagate and Weloda. Time that company Mabu. That see why long Mabu. Ta lumwe pwezi mobu manechero lumwe kujibushe tamada lumwe pwezi mobu luga chedi chero maza pere no dine time bio chero kunyire tameta nanga pwezi mobu tamen lu ate yam bin ne kha chero time ne u nyama pi lo re chero kunyi pere chin na ma lo re chero kunyi pere ye ji re chero kunyi pere sit be shang ni tu re chero kunyi pere lo da o myin chero time ne ba ne tha lo ba di lo be a thei song a thing no ma be nya myin le tha lo ba Clearly, Luani, Joe Taliba. Taluba. Eddie do it, Fiatki, huh? Then Lunahile, Jati Bini Rapid. That's a more permanent set, Luni du Miaguchi, Jamachina and Lonadi, the Ken Lona Pit. Do that set. Luni du Miatando, Tuadon Londa. Tame Pietana, Madoaju. No, the man would can you go? The man go. Ma, Sholu Sue do Joe do ya. Now, Chima Polu Pelamadupo. Sholu ha. I think no go. You Macampiola de Simo. I think no, Yin do. Payasha go there to La Pane. Town Chare, that did. So that the paper will gain about the Amumale to Senate, Makimu to let machine. Ero Pioya ye, Yonji do Atheno Alondi, Shaw lose Repogo, Chow let out there, you lay you there, Dave Yomas in the Mamona. The Ropiasco La Panelli, Attack Hana to meet Azu Pimpinelli. Erotine Toyo Tayo General Calentide Lula Bobu. Atheno Tondo Doka Be Lumiobu, a cheat Doka Be Lumio. Era show lupit. Ero tamano coma edu lu pia piang lensi. Ero dine piat ki ma piang len pin lu machine. Chino mo ne hotel le piat piang len pin. Hotel lu pia chino mo dem ding, no? Atheno doka be etiao le piat piang len pin. No? Atheno click lo ne etiao le piat le new to mo do to le no? No? She ma to mi doka yao ni ba. Ma to le no dine. No? Piat piang len pin. Aku piang le bi. Lan ma piang le. Da me phia le tu ba tu piang le lu ya ye da de. Ba lo khai le so shaw lu ga myet si ma myin no. Kan twa de kha ma de angye de sin ma. Tho kha Anani အမည်ရှိသောလိုက်ဆို Anani အမည်ရှိသောတပည့်တော်တယောက်သည်ဓမ္မသက်မြို့၌ရှိသူနာမည်ပါခေါ်လဲAnani သူပါလဲသူပါလဲအေးတပည့်တော်သူပါလဲတပည့်တော်ဒီသင်တန်းခေါင်းစဉ်တပည့်တော်ကဲAnaniတဲ့ကဲတဲ့ပြောရင်သင်သွားတဲ့ရှောလူကိုသွားပြီးဆုတောင်းအမလီဒါနဲ့Ananiကဘာပြောလဲဆိုအငယ်ဆက်သောAnaniရဲ့သခင်ဖျားထိုသူသည်ဂျေဇုလေမြို့၌ကိုရိသရှင်သူတို့ကိုအဘယ်မြောက်လောက်ညှင်းဆဲသည်ကိုလိုက်ဆိုပေးပါလူများပြော၍ကျွန်ုပ်ကြားပြီအဲ့ဒီလူအကြောင်းကျွန်တော်ကြားဘူးတယ်အသင်းတော်ညှင်းဆဲတာတယ်
ဂျေရုဆလင်မြို့မှာသူဘယ်လောက်ညင်းဆဲလဲအာနနီသွားချင်လားမသွားချင်ဘူးဒီလိုလူမျိုးကိုဆူတောင်းပေးဖို့အတွက်မလုပ်ချင်ဘူးအသင်းတော်သွားချင်လားအဲ့လူစီမသွားချင်ဘူးအဲ့ဒီအိမ်မသွားချင်ဘူးရှင်းရှင်းပဲလေကိုကလန်တိုက်ထားတာသွားမလဲကိုထမင်းကျွေးအိမ်တော့သွားမှာပေါ့သွားဆူတောင်းတယ်ကဲဘယ်လိုလုပ်ကြမလဲလာပြီလေတပည့်တော်လေတပည့်တော်ဆိုလာပြီမှာကဲသွားဆရာရူဘက်သွားဆူတောင်းပေးမှာပေါ့ကိုထမင်းကျွေးတဲ့အိမ်တော့အမြဲတမ်းနော်မဲလ်ဘွန်းမှာလာမှာပေါ့ဒါကိုဆရာအိမ်တော့သိမသွားချင်ဘူးလေငါထပ်ဆင်းဘယ်လိုလုပ်မလဲအတူတွဲပုံတွဲရိုက်ပြီး Facebook တင်ဘလို့ခါပဲစဉ်းစားပြီလေဒါကိုရကြအခုအာနနီကသူများပြောတာကြုံတာတဲ့တခါလေလူကအဲ့လိုပဲကိုသေးတယ်သိတာမဟုတ်ဘူးသူများပြောတာနဲ့ပဲစွတ်မုန်းနေတာအဲ့တောင်မကောင်းဟဟလားအေးနင်းထိုင်သေချာတော့မသိပါဘူးရှာရူပဲမကောင်းကျွန်တော်နာမည်တော့မှမပေါက်နိုင်သူကမပြောနေတာတခါတော့မကြောက်ဘူးသူနော်ဘာမှမသိချင်းမှမသိကြမှမသိသူနော်ဘာသူဘာလို့မသိဘူးဘယ်မှမသိနော်ဒီနေ့ဘကိုးမှနေရတယ်ဘယ်ကဘကိုးမှနေရပတ်မှနေရနော်ဒီနေ့ဆိုတော့တခါလေကျရင်ဒီကတအားရှိရတယ်လိုက်မှာဘကိုးနော်ဘကိုးဆိုတော့ကဲထားတော့နော်ဘယ်မှနေမှလည်းမသိဘာမှမသိဘူးသူများပြောမကောင်းဘူးသေချာတွေ့ပြီလားမာနရမ်းကြီးတယ်ဘယ်ကမာနကြီးရမလဲစပင်မှမရှိတာအရန်ချော်ရရဟုတ်တယ်လို့အဲ့ဒီကတော့မှန်တယ်နော်ဒီနေ့ဘာမှမသိဘူးတခါကျရင်ဆွတ်ဆက်ပြောရလေရောက်လည်းမရောက်ဘူးတီးလည်းမသိဘူးဒီနေ့ဟာမဘုံမရောက်ဖူးလားဒီသိတော့မရောက်ဘူးသူတို့တားမာနာကြီးနဲ့လာပါအောင်သူတို့လောက်ရှိနေဘလို့မာနာကြီးမလဲတားသဘောကောင်းကြတယ်နော်ဒီနေ့အင်မတန်မှနှုတ်ကတော့ဆာငတ်တာနော်တစ်ချက်ဆက်အိမ်ငိုက်သွားလွယ်လို့ဒါလည်းပြင်မန်းတာဟိုတလောက်တော့လည်းရှိမှာပေါ့နော်နည်းပါရည်စရာပြောတာပါကလေးတွေငိုတော့လူကြီးလည်းရှိပေါ့နော်ဒီနေ့အဲ့တော့အခုမသွားချင်ဘူးအာနနီကိုအပြစ်မပြောနဲ့ကျွန်တော်သူ့နေရာဝင်စဉ်းစားတယ်ကျွန်တော်ဆိုလည်းသွားမှာမဟုတ်ဘူးဒါပေမဲ့မတက်နိုင်ဘူးကွာသွားတယ်ဘယ်လိုလုပ်မလဲသွားဆူတောင်းတယ်ဒါနဲ့ပဲအာနနီဟာသွားပြီးတော့ရှောလုကိုဆူတောင်းပြီးတဲ့အခါမှာမျက်စိကနေအကြေးကုန်ကွာကြသူမျိုးရှောလုမျက်လုံးပြန်သွားတယ်နောက်မှာပေါလုဖြစ်သွားတယ်အာနနီအကြောင်းမတွေ့ရတော့ဒါပေမဲ့အာနနီဆူတောင်းပေးလိုက်တဲ့ပေါလုဟာတမန်တော်မှာခနူးအသင်းတော်မှာနှုတ်ကပတော်သမိုင်းမှာရှန်တောင်းတပည့်တော်ကြီးဖြစ်လာတယ်ပေါလုအပြင်ဘုရားသခင်နှုတ်ကပတော်အများကြီးဒီနေ့ကျွန်တော်ဖတ်နေရတယ်ပေါလုအပြင်မြောက်များစွာသူတွေကောင်းကြီးဖြစ်တယ်ပေါလုအပြင်အရေးထိပြီးမှအစိုးထိတော်မှာအနာရောဂါညှင်းကုန်ကြတယ်ပေါလုရဲ့ဟောတဲ့တရားဟောချက်ကဘယ်သူမှမခံနိုင်သူကိုယ်တိုင်ကျမ်းစာကျွမ်းပါရီရှက်ဖြစ်တဲ့ခါမှာဒီနေ့ဒီနှုတ်ကပတော်မြင်တဲ့ခါမှာမြောက်များစွာသူတွေထာဝရအသက်ရတယ်ကယ်တင်ခြင်းရတယ်ကြည့်နော်အဲ့ဒီလမ်းချောင်းထဲမှာဖခင်သခင်သူ့အလုပ်လည်းရပါတယ်ရှောလုကနေပေါလုကိုပြောင်းလဲဒါပေမဲ့အာနနီကိုစီခိုင်းတာဒီနေ့အပြည့်အာနနီကိုအခွင့်အရေးပေးတာမင်းသွားဆူတောင်းလိုက်တဲ့လိုနေတဲ့သူကိုဆူတောင်းပေးလိုက်တယ်နောက်တစ်ချိန်မှာပေါလုသူသွားဆူတောင်းပေးလို့လိုချင်မှလိုတော့မယ်ဒါပေမဲ့အခုချိန်မှာလိုနေတဲ့ဒါဆိုလိုနေတဲ့အောင်ကိုမြင်တဲ့ခါမှာတတိပံကထိုက်ရတယ်အခုအာနနီကလိုနေသူကိုတွေ့တဲ့ခါမှာမသွားခြင်းပဲသွားရတယ်သွားခြင်းလို့မဟုတ်ဘူးနော်အဲ့တော့ချစ်တော်ညီကိုမမတို့အသင်းတော်ဆိုတာတခါတည်းမှာလှုပ်ချင်တဲ့အလုပ်တွေလှုပ်ရင်အရင်ပြောတယ်ကျေးဇူးတော်ပဲမလေးငါဒါလှုပ်ချင်တာကွက်တီပဲဒါပေမဲ့တခါတည်းမှာသင်တို့မလှုပ်ချင်တဲ့အလုပ်ကိုဖျားတင်ခိုင်းတယ်ဖျားတင်ခိုင်းတယ်မတက်နိုင်တာတပည့်တော်ပဲကြာမိတာသွားဆွဲမယ်ရှောက်လို့သွားဆုမတောင်းဖွဲ့ရှိရတယ်တဲ့ဒီလိုရှိရလေနော်ဖျားတင်မတော့နော်ဘာတော့မှမတော့ကျမလည်းမတော့ကျမအဖေလည်းမတော့ကျမအဖိုးလည်းမတော့ကျမစီရင်တမိုင်းမှာဘယ်သူမှမတော့ဒါပေမဲ့အခုဖျားသွားခိုင်းနေပြီသွားပြန်အော်စရာကြီးနော်ဒါကြောင့်မို့ဘယ်သွားခြင်းမလဲကိုယ်ဒုက္ခပေးရလူဆိုသွားဆွတောင်းပြရမယ့်ကိစ္စအဲ့လူမြစ်တာသွားပြမယ့်ကိစ္စဖြစ်တယ်ငရဲကြသွားတော့မကြည်တဲ့ချင်မှတ်ထားတွေ့ရမလားငါပြောနေလက်မခံနော်ယောနာနှလုံးသားတွေတကယ်တော့ထိသွားအေးတယ်တကယ်တော့မဟုတ်ဘူး
ဘုရားသင်သွားခိုင်းလားသွားခိုင်းတယ်ဒါဘုရားနှလုံးသားလို့ခေါ်တယ်အဲ့တော့လိုနေတဲ့အရာကိုတွေ့ရင်သင်ထိုင်နေပါနဲ့လိုနေသူကိုတွေ့ရင်ထသွားတတ်ဖို့အတွက်အရေးကြီးတယ်ကဲနည်းနည်းလေးနော်ဒီမှာထက်ကြည့်အောင်အခန်းကြီး၈တမန်တော်ဝတ္ထုအခန်းကြီး၈နော်ဒီ6ခွန်8မှာပတ်လေရိုက်နေတာနော်တမန်တော်ဝတ္ထုအခန်းကြီး၈အငယ်26ကျွန်တော်ဖတ်ချင်တယ်တပန်ထာဝရဘုရားကကောင်းကင်တမန်သည်ဖိလိပ္ပုအားသင်ထိုက်၍ဂျေရုဆလင်မြို့မှဂါဇာမြို့သို့သွားရတောလမ်းတွင်တောင်မျက်နှာသို့သွားလို့ဆိုသည့်တိုင်ဖိလိပ္ပုသည်ထ၍သွားလေ၏ထိုအခါအေသိုပြည်ကိုအစိုးရသောမိဖုရားဧကနက်ထံအုပ်ဘုံကြီးသောအမတ်ဖြစ်၍ဗန္နာတော်ရှိသမျှကိုအုပ်စိုးရသောအေသီယိုပြည်သားတစ်ယောက်သည်ကိုးကွယ်ခြင်းအလို့ငါဂျေရုဆလင်မြို့ကိုသွားပြီးပြန်စဉ်တွင်မိမိထားပေါ်မှာထိုင်တဲ့ prophet ဟေရှာယကျမ်းစာကိုဖတ်လေ၏လိုက်ဆိုပေးပါဝိညာဉ်တော်ကလည်းထိုယထာကိုချင်းကပ်၍မိဝဲလောဟုဖိလိပ္ပုအားဗျာဒိတ်ပေးတော်မူသဖြင့်ဖိလိပ္ပုသည်ယထာသို့ပြေး၍ရောက်ပြီလားယထာသို့ပြေး၍ prophet ဟေရှာယကျမ်းစာ၌ဖတ်သည်ကိုကြားလျင်ဖတ်သောအရာကိုနားလည်ပါသလိုဟုမေးမြန်း၏ထိုအမတ်ကလည်းသွန်သင်ပဲ့ပြင်သောသူမရှိလျင်အဘယ်သို့နားလည်နိုင်မည်နည်းဟုဆိုပြီးမှမိမိနှင့်အတူဖိလိပ္ပုတက်၍ထိုင်နေရပါမည်အကြောင်းတောင်းပန်၏ကဲဖိလိပ္ပုကသူ့လိုနေနေတာဝိညာဉ်တော်ဖော်ပြသွားတဲ့တောင်မျက်နှာကလာတဲ့အေသီယိုပြည်ကအမတ်မင်းတွေ့လိမ့်မယ်အမတ်ကဘယ်ပေါ်မှာလဲဆိုရထလုံးပေါ်မှာညင်လဲလေးပေါ်မှာသူစီးပြီးတော့နေဘယ်ကပြန်လာလဲဆိုဂျေရုဆလင်မြို့ကကိုးကွယ်ပြန်လာအပြန်ပါတဲ့သူဘာလုပ်နေလဲတဲ့ကျမ်းစာဖတ်နေတယ်ကျွန်တော်တို့လိုပဲဖျားကြောင့်အပြန်လမ်းမှာကျမ်းစာလေးဖတ်ပြီးအိပ်ပြန်သွားနော်ဖျားကြောင့်တက်ပြီးအပြန်လေလမ်းမှာကျမ်းစာလေးဖွင့်နှုတ်ကတော့စင်ချင်းလင်မယားတွေချစ်ချစ်ခင်ခင်ပြန်သွားကျွန်တော်လိုပဲတူတယ်နော်အဲ့တော့အဲ့လူက तू ဖတ်နေတာနားမလို့ဟဲ့ तू ဘာမှမသိဘူးကြည့်နော်ဖတ်တော့တာနဲ့ဖတ်တယ်နားမလဲလည်းဖတ်တယ်ကျွန်တော်ကနားလေလို့မဖတ်တော့တာဖျားကြောနားထောင်ခဲ့ပြီလေပြီးပြီပေါ့ကျန်းစာတော့ဖျားကြောမိချန်ခဲ့တာထားကြလိုက်တာနောက်ပတ်သွားမှာပါထူးလဲအတော်ပဲအမေတရားလေးတယ်နော်အရင်ခဲဆိုအနောက်မှာလေးစင်မာရိုက်ထားပြီးကိုကျန်းစာဥမထောင်တာနော်အလူငွေအိတ်နဲ့တူတွဲထားတာနော်အိမ်ပြန်မတည်သွားလေးလို့နော်အခုကဖုန်းပါနေရပဲအခုအဲ့ဒီလူကိုတဲ့ဖိလိပ္ပုမင်းတရားသွားခေါ်တယ်ဒါပေမဲ့စဉ်းစားကြည့်တော့ကျွန်တော်နှစ်ခေါက်ဖတ်ခိုင်းတယ်ဖိလိပ္ပုကဘယ်မှာလဲဆိုခြေကျင်နဲ့မြေကြီးပေါ်မှာအမတ်ကဘယ်ပေါ်မှာလဲဆိုရထလုံးပေါ်မှာအေးဆေးပဲထိုင်ဖက်တာအောက်ကနေလိုက်ပြီးမေးရတာပြေး၍ဆိုတာညလုံးတော့မြေကြီးကားတော့မမြင်ဘူးရထလုံးကတကလို့သွားသူတော့လေဟေးခဲဘာလို့နေလဲဖတ်နေလားနားလေလားမလဲဘူးရှင်းပြမစဲအဲ့ဒီချိန်ချမ်းကမင်းအပေါ်တက်လာတဲ့ထိုင်ရကြည့်နော်သင်ခံရမယ့်လူကငုတ်တုတ်ကြီးကျထလုံးပေါ်မှာစိမ့်မယ်သင်ပေးရမယ့်ပုတ်ကွာပြေးလိုက်ရတာကျွန်တော်စဉ်းစားတယ်ငါသာဆိုပြေးပါမလားဒီခေတ်ကပြောင်းမြန်သင်မဲ့လူပင့်ဖိတ်နေရလေပြင်းနဲ့ပင့်ကိုင်းနဲ့သွားကြည့်ဝေါ်နဲ့မပင့်လာတော်သေးတယ်ခွာရသွားပြီးတော့နောက်နေ့ပြေးမပြေးခိုင်းတော့နင်တင်ချင်ပြေးလာမဟုတ်နော်မြင်စေချင်တာတပည့်တော်ဆိုတာ तू ကစိန်နဲ့ထိုင်နေတာ तू ဘာလည်းမသိဘူးလေဖက်နေတာမနားလည်းမလဲဘူးလေဒါပေမဲ့နားလေတဲ့ဖိလိပ္ပုကရှင်းပြဖို့အတွက်အဓိကအရေးကြီးအေဟေရှာ50သွားကဲတင်ချင်းတရားဤဝန်ကလေးတရားအရင်အရေးကြီးတယ်ဒါပေမဲ့ပြောရမယ့်လူဝေမျှမယ့်လူကပြေးလိုက်ပြီးပြောရတာကြည့်နော်အဖို့ကရှိတယ်ဒါပေမဲ့ဖျားနှလုံးသားဆိုတာအဲ့ဒါကိုပြောတာတချို့လူတွေကလေကိုကသာနှုတ်ပတ်တော့သူ့ကိုသွားဆူတောင်းပေးမှာ तू ကစိတ်ကိုဝင်စားတာကိုကပြေးလိုက်နေရတာလာမယ်နော်ရှိသေးလားအေးလာခဲ့နော်ကိုကပဲမသိသူဆရာပတ်စံသွားချီမှကြာနေရပဲ
ကိုကသွားဆူတောင်းပေးရမှာကြည်တော့တခါလေအသင်းတော်ဆိုတော့တော်ခတ်တာကြီးကိုကသူ့သွားအားပေးမှာကွာဆူတောင်းပေးမှာသူ့လိုပဲဒါပေမဲ့သူ့ကိုပြန်ပြီးမျက်နှာဖူးမြော်နေရသူ့ရဲ့မျက်နှာအလိုတော်မကြိုက်အိမ်ရှိရသွားလို့မရအောင်ယူသားပြန်အောက်တယ်ကွာဩစတြေးလျမှာကိုလည်းကိုထမင်းစားကိုနေရကြည်နော်ဒါပေမဲ့ခရစ်တော်နှလုံးသားဆိုအဲ့လိုပဲအနှိမ့်ဆုံးအစီကံကျွန်တင်မှာလာခဲ့တာအေဝံဂေလိတရားကိုရဖို့အတွက်နာကျင်တော်သူတန်ရာပေါင်းများစွာနဲ့ကျွန်တော်တို့ပေးဆက်ခဲ့တာဖြစ်တဲ့သူသခင်ကဒါကြောင့်မို့ဒီနေ့ဖိလိပ္ပုမသွားခြင်းလဲသွားရတယ်အခြေအနေကနားထောင်မဲ့သူကအပေါ်မှာသင်မဲ့လူကပြေးလဲရတယ်ဒီလိုဒီသဘောတရားကိုကျွန်တော်မြင်တွေ့သွားတဲ့အခါမှာကျန်တဲ့နန်းသွားတဲ့နာတုံကိစ္စအေးဆေးဖြစ်သွားတယ်ငါပြေးမလိုက်အောင်တော်သေးတယ်အားလုံးရထလို့ပေါ်ထိုင်ပြီးကျွန်တော်ပြေးပြီး tram ပေါ်မှာထိုင်ကျွန်တော်အောက်ကပြေးလိုက်ဖို့ဆိုရင်တော့ဒုက္ခပဲနော်ဒီနေ့အေးဆေးပဲဒီမှာရထုံးစီရမဟုတ်ဘူးမင်္ဂလာဆောင်မဲ့သွားတာအေးဆေးပဲပြေးလိုက်ရတာလာတဲ့လူကထိုင်ဦးနော်သေအောင်တချို့နေရာမှာနိုင်နေကြည့်နေတာbreak ရတော့အမလီကိုကအဝေးရလာပြီးဒူရလာသေးရတာမိုင်ထောင်နဲ့ချီလေပင်လာကလည်းပေးတော့မကိုလာတာကိုမဆန်ကိုလာပေးတော့ဒီမှာလာလုံနေတာပေါက်ထည့်လိုက်ရဝင်းတော်ပြေးဝပြန်ဩရှိရနော်အကျော်ကြီးနဲ့အမေမေးလိုက်လဲဘာတလုံးမသိရမို့ဒီကလူပြောမို့နော်ဘုရားအဲ့တော့ပြီးမှကမှမေးတဲ့ခါမှာကျွန်တော်မသိဘူးတဲ့ခရစ်ယာန်မင်းနဲ့သိလားမင်းလည်းမသိဘူးဒါပေမဲ့သိတယ်လို့ပဲသိလားမင်းလို့ဖြစ်တယ်မှာမသိလည်းမသိဘူးသိလည်းမသိဘူးသိတယ်လို့ပဲဖတ်နေတာဖတ်တာတော့မတော်သေးဘူးဖတ်တော့မဖတ်တာအခုအဲ့တော့ပြီးမှကျွန်တော်ဖတ်နေတယ်ကျွန်တော်နားမလည်ဘူးတဲ့ကြည့်နော်အဲ့ဒီနှလုံးသားကိုဘုရားသခင်ကဖိလိပ္ပုကိုပြေးလိုက်ခိုင်းပြီးတော့သင်ခိုင်းတယ်အဲ့တော့လိုနေတော်သူရှိရင်တော့ဒီနေ့ကျွန်တော်တို့ပြေးလိုက်ရတဲ့အရာရှိတယ်မသွားခြင်းလဲသွားရတဲ့အရာရှိတယ်မဖတ်တော့တက်ဘယ်တော့တစ်ဆင့်မှာနောက်တစ်ယောက်ကြောင်းပါသေးတယ်အဲ့ဒါပေဒရုကောနေလီအင်ကိုသွားခိုင်းတာအဲ့ဒါပူဆိုးသွားပြီအဲ့ဒီကိစ္စကပေဒရုသည်ဟေဗြဲမျိုးသားကောနေလီသည်တပါးမျိုးသားစောသောကရှောလူကိုသွားဆုတောင်းပေးတယ်ဆိုတာကနည်းနည်းလက်ခံသေးတယ်အခုကဇက်မတူဘူးအမျိုးမတူဟဲ့ငါတို့အမျိုးမမဟုတ်တာလာပြီနော်မျိုးမတူဘူးအဲ့တော့အပေါ်ပြုတ်ကြလားမင်းစားတယ်မစားဘူးကျွန်တော်တခါမစားဘူးဒါမှမတန်ရှင်းအခြေရကျွန်တော်မဖတ်တော့ဒါပေမဲ့ဘုရားကစားတယ်ငါတန်ရှင်းစီတာခရီးအဲ့ဒါခွမ်းယူတယ်အဲ့တော့စားချင်တာအားလုံးဆိုဒီချမ်းပိုက်ကိုအသုံးပြုတယ်တဲလားမတဲလားမသိဘူးဖေပြောစားအကုန်စားကိုယောဂနဲ့တဲမတဲမစိတ်မစင်စားဘူးတခါမှကိုခန္ဓာကိုမှန်တယ်မကြည့်ဘူးဒီမှာအဲ့ဒါပဲဆွဲစားနေရနော်ဒီနေ့စားတယ်ဘာပဲဖြစ်ဘုရားသခင်တန်ရှင်းတယ်စားတယ်မဟုတ်ဘူးအဲ့တော့ပြောနေမို့အခုသွားကောနေလေးအိမ်မှာမသွားဘူးမသွားချင်ဘူးလေမာနလူမျိုးအစွဲအဲ့ဒီအရာတွေကမလုပ်ချင်ဘူးဒါပေမဲ့ဘုရားကသွားခိုင်းတယ်အသင်းတော်ဆိုတာပဲတချို့အရာကြုံမလုပ်ချင်ဘူးငါတို့လူမျိုးကဒါထားမလို့ထုံးစံမရှိဘူးမတတ်နိုင်ဘူးဘုရားသွားခိုင်းတယ်တော့ဘာလုံးလိုနေတဲ့အရာကိုမြင်တဲ့အခါမှာသွားတယ်ရှင်းနော်ဒါအသင်းတော်ဖြစ်နိုင်တယ်လုပ်ငန်းခွင်တွေကမိတ်ဆွေတွေဖြစ်နိုင်တယ်ပတ်ဝန်းကျင်ဖြစ်မယ်ဆွေမျိုးမောင်ကြီးကိုမောင်နှမဖြစ်နိုင်မယ်လိုနေသူကိုတွေ့တဲ့အခါမှာသွားခိုင်းတာဖြစ်တယ်ဒါဆိုနံပါတ်1တစ်ချက်လိုနေတဲ့အရာကိုတွေ့ရင်သင်ထိုင်မနေပါနဲ့နံပါတ်2တစ်ချက်လိုနေသူကိုတွေ့တဲ့အခါမှာသင်ရပ်မနေပါနဲ့ပြေးသွားဖို့အတွက်အရေးကြီးတယ်ဆိုတော့ကျွန်တော်တွေ့ရတယ်တတိယနဲ့နောက်ဆုံးတစ်ချက်ကျွန်တော်မဖတ်တော့လိုနေတဲ့သူရှိတယ်ဒါပေမဲ့အဲ့ဒီအရာကိုသင်မှာပေးနိုင်တဲ့အစွမ်းမရှိအဲ့ဒီအရာကတော့ဘာလဲဆိုကျွန်တော်အောင်သိအဖြစ်ဖြစ်တယ်သင်တန်းမှာလည်းခဏပြောတယ်သခင်ယေရှုတပည့်တော်နေရှိတယ်နောက်ကလူအုပ်ကြီးကလိုက်လာမိုးချုပ်ပြီးစားစရာမရှိဘူးဒါနဲ့သွားဝဲလို့ပြောတဲ့ခါမှာမလောက်ဘူးတဲ့ဒင်နာရီအပြား200ဘိုးရှိတော့မလောက်ဘူးဒါပေမဲ့သခင်သိတယ်တဲ့ဘယ်လိုလုပ်မလဲဆိုတော့သခင်သိတယ်ဒါနဲ့ပဲဘာရှိလဲလို့မေးတဲ့ခါမှာနောက်ဆုံးမုံလေး9လုံးနဲ့9လေး2ကောင်ရှိရဲ့ဒီလူငယ်လေးကိုတဲ့သခင်စီကိုခေါ်လာပေးကြတယ်အဲ့တော့3တစ်ချက်ကလိုနေတာကလူအုပ်ကြီး
လူပေါင်းများစွာလိုအပ်နေတယ်အဲ့ဒီလိုအင်ကိုဖြည့်ဆည်းပေးဖို့သင်မှရှိလားမင်းသင်မှမရှိဘူးတပည့်တော်တွေမှမရှိဘူးငါတို့မှမရှိလဲမစားကြနဲ့တော့ပေါ့မပြောဘူးရှိတဲ့လူနဲ့လိုနေတဲ့သခင်နဲ့ချိတ်ဆက်ပေးတာဖြစ်တယ်အင်မတန်မှအရေးကြီးတယ်အဲ့ဒီတစ်ချက်ကယနေ့ကာလမှာနှလုံးသားကငါမဟုတ်ရင်ဘယ်သူမှမလုပ်နဲ့တော့ငါလည်းမရှိသူလည်းမရှိဘူးတော့မရှိဘူးငိုဘူးကို့မှမရှိဘူးနော်ဒါပေမဲ့ရှိရလူရှိတယ်ဥပမာပေါ့ကိုကဒါလောက်ရမယ်ဒါပေမဲ့ကိုမလုပ်နိုင်ဘူးအသင်းတော်မှာကြီးတဲ့ခါမှာ तू ကလုံနိုင်တယ် तू နဲ့ဘာလို့ပြေးဖို့လဲချိတ်ဆက်ပေးဖို့လိုတယ်အဲ့ဒီခါမှာကောင်းကြီးဖြစ်တယ်ရိုးရိုးလေးပါပဲမနစ်ကကျွန်တော်လာတဲ့ခါမှာတွေ့တယ်လူကလေးတွေလိုအပ်နေတာဒါပေမဲ့ तू တို့ကိုသွားကျွန်တော်မတင်နိုင်ဘူးဒီလိုတင်သွားလို့ရမယ်အင်္ဂလိပ်ပြောတယ်ဒါပေမဲ့ဖြတ်တန်းတဲ့အရာလူငယ်ရဲ့တဘာဝကလေးတွေအရာကျွန်တော်မှမရှိဘူးကျွန်တော်ရည်တဲ့လူကြီးနေမဲ့အဆင်ပြေဟီဟာနဲ့နော်အဲ့မှမဖြစ်ဘူးကျွန်တော်သိတယ်ဒါဆိုကျွန်တော်ဘာလုပ်ပေးမလဲဆိုရင်ရှိတဲ့သူနဲ့လိုတဲ့နေရာနဲ့ချိတ်ဆက်ပေးရချိတ်ဆက်ပေးရမယ်နော်ကြည့်နော်အရေးကြီးတယ်အရေးကြီးတယ်ဒါအရေးကြီးတယ်တကယ်လို့ဒါအရေးကြီးသွားလို့တယောက်ပဲဖိတ်တော့မယ်ဆိုလေကျွန်တော်မဖိတ်တော့လည်းပြဿနာမရှိဘူးဟိုမှာအဓိကလိုအပ်နေတာနော်လူကြီးတွေကဘယ်မှရှာဆာရမလုပ်လည်းပြဿနာမဖြစ်ဘူးနော်ခွာရသွားအောင်မယ်နော်တမျိုးနော်ကလေးတွေကအဓိကလိုအပ်နေတာကဲဥပမာပေါ်နောက်ဆုံးတွက်လိုက်တော့ဟာဒီမှာဘတ်ဂျက်အရဒါပွင့်လေဘတ်ဂျက်အရမဖြစ်ဘူးဆရာတယောက်ပဲဖြစ်နေတယ်ဒါဆိုရတယ်ကျွန်တော်မလုပ်ဘူးဒီမှာအရေးကြီးတာကိုလုပ်ပေးရမယ်ကျွန်တော်စဉ်းစားထားပြီကြည့်နော်ချိတ်ဆက်ပေးတာချိတ်ဆက်ပေးတာ worship ဒီမှာလိုအပ်နေတယ်စုဂျေဇုရှိရဲ့လူနဲ့ချိတ်ဆက်ပေးဖို့လိုတယ်မိဖို့ချောင်ပါလိုအပ်နေတယ်ငါကလွယ်ဘယ်သူမှမချက်အောင်မဟုတ်ဘူးချက်တဲ့သူနဲ့ချိတ်ဆက်ပေးဖို့လိုတယ်တချို့ကရောက်မှတစ်ခါမချတော့သူပဲကင်ထားတာခါကြပဲထိုးထားတယ် no ချက်နိုင်တဲ့သူနဲ့ဗာလဲချိတ်ပေးဖို့မလို့လားကလေးတွေသင်နိုင်တဲ့လူနဲ့ချိတ်ပေးဖို့မလို့လားလိုအပ်တယ်အမျိုးသမီးအမျိုးသားခန္ဓာအသင်းတော်အသီးသီးမှာချိတ်ဆက်ပေးဖို့လိုတယ်ဟာလေလုယာချိတ်ဆက်ပေးဖို့လိုတယ်ယနေ့ကာလမှာအသင်းတော်ကအဲ့နှလုံးသားလိုအပ်တယ်တိလိုတာတွေ့ကိုထလုံနိုင်လှုပ်လိုက်တယ်နေ့တစ်ချက်ကိုမလုံနိုင်ဘူးကိုပြေးလိုက်ရတယ်အဖို့ခပေးလိုက်လှုပ်လိုက်တယ်သုံးတစ်ချက်ကိုမှကြည့်ကိုမရှိဘူးကိုလှုပ်ကိုမလုံနိုင်တော့ဒါဘီယောကျွန်တော်ရဲ့တက်နိုင်ခြင်းရဲ့ပြင်ပ area ကိုရောက်သွားပြီဒါဆိုဘာလို့ပြောလို့ဆိုလုံနိုင်တဲ့သူနဲ့ချိတ်ဆက်ပေးဖို့အတွက်ဖြစ်တယ်ချိတ်ဆက်ပေးဖို့အတွက်ဖြစ်တယ်ကဲဥမာကျွန်တော်ခေါ်ဖိတ်တယ်ကျွန်တော်မသွားနိုင်ဘူးကျွန်တော်ဒီ law စေလုံးဝမအောင်ဒါကိုရှာပေးပါအောင်ဆိုရင်လာနိုင်တဲ့သူနဲ့လုံတဲ့နေရာနဲ့ဘာလို့ပေးဖို့လဲချိတ်ဆက်ပေးဖို့လိုတယ်ယနေ့ကာလမှာအဲ့ဒါရှားသွားပြီငါမသွားရင်ဘယ်သူမှမသွားနဲ့တော့အရန်ရှားသွားပြီအဲ့ဒီနှလုံးသားတွေရှားသွားပြီကိုမှမရှိရင်ရှိတဲ့သူနဲ့ချိတ်ဆက်ပေးပါဘုရားသခင်နှစ်သက်တယ်ဘုရားသခင်နှစ်သက်တယ်အဲ့ဒီကလေးတွေကျွန်တော်တို့အတရားရကျွန်တော်မသိနိုင်ကျွန်တော်မသိနိုင်လူတဲ့သူနဲ့ဘာလို့လဲချိတ်ဆက်ပေးဖို့လိုတယ်တွားနိုင်တဲ့ conference နဲ့ချိတ်ဆက်ပေးဖို့လိုတယ်ကလေးတွေချိတ်ဆက်ပေးဖို့လိုတယ်အဲ့ဒီနှလုံးသားကိုဘုရားကောင်းကြီးပေးတယ်အဲ့ဒါခရစ်တော်နှလုံးသားဖြစ်တယ်ခရစ်တော်နှလုံးသားဖြစ်တယ်တချို့လူတွေကျွန်တော်မကူညီနိုင်ဘူးကူညီပေးတယ်နဲ့ချိတ်ဆက်ပေးပါချိတ်ဆက်ပေးလို့အဲ့ဒီလူကကိုယ့်ထက်အစဉ်ပြေသွားရင်ကိုယ့်ထက်အောင်မြင်သွားရင်ဝမ်းသာပါဟာလေလုယာကျေးဇူးတော်ချီးမွမ်းပါကျေးဇူးတော်ချီးမွမ်းပါနော်ဒီနေ့ဒီမှာခုလူငယ်တွေတွေ့တယ်နိုးကြတယ်ဝမ်းသာတယ်ဒါဝမ်းသာတယ်ဟိုမှာနိုးကြဒီမှာတိတ်မနိုးကြတော့ဒီမှာပိုနိုးကြပါတယ်တကယ်တော့ပြောချင်တာဘယ်သူမှမကုန်တော့တမျိုးပဲလေအာနာဘာနာတယောက်ထမကုန်နေဘူးနော်ဘယ်သူမှတော့မထူးဒီမှာမကိုရဲရာနော်ဒီနေ့ဆိုno လူကလေးဒါကျွန်တော်ဝမ်းသာမယ်လေကျွန်တော်ချိတ်ဆက်ပေးလိုက်တာအားလုံးကျွန်တော်အားလုံးဒီမှာလူကြီးတွေဒါချိတ်ဆက်ပေးတာလေဆိုတော့မိခင်တွေခေါ်လာပေးတယ်ဆိုတာဒါပဲလေချိတ်ဆက်ပေးတာအိမ်မှာလည်းကိုလည်းတင်နိုင်တာမဟုတ်ဘူးအဲ့တော့ခေါ်လာပြီးတော့တင်တဲ့တွေပါလေအတင်းချိတ်ဆက်ပေးလိုက်တာကနေလုပ်ပေးလိုက်တာလုပ်ပေးလိုက်တာခေါ်လာပေးလိုက်တာရက်တီပေးလိုက်တာနောက်ဆုံးကိုမလာနိုင်အောင်လာပို့သွားတာကလေးကို
ဒါမျိုးလေးတွေပေါ့ခွာရပြီးတော့လာပဲပို့မနေတော့ပြန်လဲပြောရသေးတယ်တခါလေးချမ်းမဲ့ယူသွားမှဆိုလို့နော် drop off ပဲရှင်လုံးလုံးနေဖို့မဟုတ်ဘူးနော်အားလုံးကိုမြင်ချင်တယ်မျက်နှာတွေအားလုံးသတိရတယ်လေမငုံတော့ကြီးရတာပေါ့နော်ဒါပါပဲအင်မတန်မှရိုးရှင်းတဲ့အချက်လေး၃ချက်ပဲယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌ရှိစေကြလော့ဒါပါပဲသခင်ယေရှုရဲ့နှလုံးသားလူတော်တွေ့ရင်သူဘရောမရက်နေဘူးထားလို့တယ်ဒီနေ့ဆိုင်ကျွန်တော်အမှုတော်တပည့်တော်တွေအသင်းတော်မှာဘုရားနိုင်ငံတော်ထဲမှာလူတာတွေ့ရင်ရက်မနေပါနဲ့ထားလို့လိုက်ပါထိုင်မနေပါနဲ့မသွားချင်တဲ့ကိစ္စဘုရားခိုင်းလာလဲနားခံပါအာနနီလို့ဖိလိပ္ပုလို့ပေတရုလို့သူ့ standard အရမလှုပ်ချင်ဘူးလုံးဝသူ့ရဲ့သတ်မှတ်ချက်အရသူ့ရဲ့အရေးအခြေအရသူမလှုပ်ချင်ဘူးဒါပေမဲ့ဝန်ခံလုပ်လိုက်တောင်ဆုံးတစ်ချက်တပည့်တော်တွေဘာလို့မှမတတ်နိုင်သခင်လိုတဲ့အရာသခင်လိုတဲ့အရာမတတ်နိုင်ဘာလို့ပေးတာလဲချိတ်ဆက်ပေးလိုက်တာချိတ်ဆက်ပေးလိုက်တဲ့ခါမှာကောင်လေးစီမှာရှိတာနည်းနည်းလေးပဲနော်မုံလေးငါးလုံးနဲ့ငါးလေးနှစ်ကောင်ပဲနော်ဒါပေမဲ့အဲ့ဒါကသခင်ယေရှုလက်ထဲလဲရောက်သွားရောအစပေါင်းများစွာတိုးပေါ်သွားတယ်တတိထားကြည့်နောက်ဆုံး12တောင်းကျွင်းကြံကိုကောက်သိမ်းတာခလေးလေးမဟုတ်ဘူးတပည့်တော်တွေသူတို့မှလည်းမရှိဘူးသူတို့လည်းမပေးနိုင်ဘူးဒါပေမဲ့ပေးနိုင်တဲ့သူနဲ့ချိတ်ဆက်လိုက်တဲ့ခါမှာသူတို့လည်းအခြေအနေမဖြစ်ဘူးဟာလေလုယာအဲ့နှလုံးသားကိုပြောတာ12တောင်းနင်းထိုင်နဲ့စားလို့ဝလို့အပြုံဘန်တကြောင်းကြံလဲအကျွင်းကြံ12တောင်းရရှိတယ်ကြီးကျွန်တော်ဒီနေ့ကလေးတွေချိတ်ဆက်ပေးတဲ့ခါမှာ12တောင်းဟာလေလုယာဘုရားသခင်ကြံကျွင်းစင်ပါဖြစ်တယ်ကြံကျွင်းစင်ပါဖြစ်တယ်အဲ့တော့ဒီနေ့ဒီနှုတ်ပတ်တော်နဲ့ဆင်ခြင်စေခြင်းနဲ့အသက်တာထဲမှာဘုရားရဲ့ကျေးဇူးပြုခြင်းနဲ့မှာသွာလာစေခြင်းနဲ့အထူးသဖြင့်ဒီနေ့သင်ရဲ့သင်ဖြစ်လို့တပည့်တော် disciple ထဲမှာတပည့်တော်ဆိုတာကျွန်တော်တို့လိုတာမြင်ရင်ထိုင်နေပါနဲ့ထားလို့ပါဒီနေ့ကစပြီးတော့ဘယ်နာပြင်မယ်ခိုင်မခိုင်လှုပ်တိုင်းလဲကိုကိုအားမငင်နဲ့ပညာရှိတော်သူအသေးရှိတော်သူဝိညာဉ်နဲ့ပြည့်တော်သူအဲ့တော့ဆက်ထိန်တာခင်းနဲ့ပေါက်ခိုင်တဲ့အချိန်မှာလဲနော်ဟိုမှာပဲမပြောရနဲ့ကြုံလာလေငါပညာရှိတော်သူဝိညာဉ်နဲ့ပြည့်တော်သူဒီနေ့အသေးရှိတော်သူအဲ့ဒီသဘောကစောစောတတိပဲအသက်တာမှာတွေ့ရတယ်သူပေါက်ငါပေါက်သူပြောငါပြောသူတခုငါတခုနှစ်ခါပြောရင်ငါမလာတော့ဘူးအဲ့ဒါမဟုတ်ဘူးအသေးရှိတော်သူပညာရှိတော်သူပြောတဲ့စကားပြောမပြောတဲ့မပြောဘူးဒါတော့ငါပြောဒါတော့ငါပတ်စပ်ပိတ်ရမယ်ဒီကိစ္စကနော်ဒါတော့ဒီကိစ္စတော့ငါမှပြီးစီသူများကိုလာပြောရင်မလားဒီမှာပိတ်လိုက်ဒီမှာပြရက်သွားတယ်ဒီဘက်ကပြန်မထွက်သွားဘူးဒီမှာဝင်တယ်ဒီမှာမျိုးချလိုက်တယ်မျိုးချပါများတော့လည်းခံတော့ခံစားရပေါ့ဒါပေမဲ့ဒီကထပ်မထွက်သွားတော့ဘူးထိမ့်ပေးလိုက်တာတခါလေစကားတစ်ခွန်းကြောင့်အသင်းတော်ရနှစ်ချမ်းဖြစ်သွားတယ်စကားတစ်ခွန်းပဲအဲ့တော့အကျိုးမရှိတဲ့အရာတွေကျွန်တော်မျိုးချလိုက်ဖို့အတွက်ဖြစ်တယ်အကျိုးရှိတဲ့စကားတွေကျွန်တော်ဝင်ပြဖို့အတွက်ဖြစ်တယ်ဘယ်တော့မှယူတာကိုမပြောက်ပါစေနဲ့ဟာလေလုယာအဲ့တော့ဒီနေ့ဒီဟာနဲ့တူနှုတ်ဘက်တော်အကောင်းကြီးဖြစ်မယ်ဆိုတော့ယုံကြည်တယ်အသင်းတော်ဖျားသင်ဆက်လက်ပို့ဆောင်နေတယ်အထူးသဖြင့် next generation ကိုဖျားသင်အလုပ်လုပ်နေပြီအကြံစီရှိတယ်ဒီစောင့်နေတယ်เนาะကျွန်တော်ဒီနေ့ချိတ်ဆက်ပေးရသူရှိတယ်ဆိုတော့ကိုဝန်ခံချင်တယ်နှုတ်ဘက်တော်တွေခဏလောက်ဆုတောင်းဘုရားသခင်ကျေးဇူးတင်တယ်ကိုရောပြင်ဆင်ပေးတဲ့နှုတ်ဘက်တော်ရေတွဲချီးမွမ်းတယ်စုံလင်သောဘုရားသခင်မြတ်တာရေတွက်တယ်အရာတိုင်းဟာကိုရောတရားကိုရောဖြင့်ကိုရောဖို့ကဖြစ်စေပါဒီနေ့3ရက်တာဒီမှာကျဲခဲ့တဲ့နှုတ်ဘက်တော်မျိုးစေ့တိုင်းဟာအပေပေါက်အသီးသီးကြီးထွားရှင်သန်စေပါလူကြီးတွေရောလူငယ်တွေရောအထူးဖြင့်ကလေးငယ်လူငယ်များရဲ့အသက်တာထဲမှာဝိညာဉ်တော်ရဲ့တိုးထီခြင်းနှုတ်ဘက်တော်မျိုးစေ့ဟာအပေပေါက်ကြီးထွားစေပါ conference ပြီးသွားမှဖြစ်စေပဲအသက်တာတောက်လျှောက်တဲ့ကောင်းကြီးဖြစ်စေပါနာကျင်တဲ့ဒဏ်ရာများကိုကိုရောညှိမ့်သက်ပေးတော်မူပါ heal ဖြစ်စေပါအမာရွတ်မကြအောင်ကိုရောပျောက်စေပါဗျာသူတို့ရဲ့အသက်တာဘုရားကောင်းကြီးပါအောင်ဘုရားဘုရားသခင်နိုင်ငံတော်အတွက်ဒီနေ့ mighty warrior များဖြစ်သူတို့ကိုဆက်လက်အသုံးပြုတော်မူပါကျေးဇူးတော်ရှင်မွန်နဲ့အသင်းတော်တဲ့ cross ဆက်လက်တည်ဆောက်ပါလိုတဲ့အရာကိုမြင်ရင်ထိုင်မနေပဲထားလို့တဲ့တော့အသက်တာဖြစ်စေပါဒီနေ့ကိုရောဘုရားဒီနေ့အသက်တာထဲမှာကိုရောလိုနေသူများထံကိုသွားခြင်းသည်ဖြစ်စေမသွားခြင်းသည်ဖြစ်စေဝန်ခံခြင်းနဲ့သွားလာတော့သူဖြစ်စေပါလိုသောအရာကိုကိုယ်မှမရှိလဲရှိသောသူနဲ့ချိတ်ဆက်ပေးနိုင်သောအသက်တာဖြစ်ဘုရားသခင်မဆတော်မူပါအလုံးစုံရည်တွက်ချစ်မွန်းနဲ့စုံလင်သောဘုရားသခင်မြေတာရည်တွက်တဲ့ကောင်းမြတ်တဲ့ဘုရားကိုရနာမှာတာဘုန်းကြီးပွန်တဲ့ဝန်ခံကျေးဇူးတော်ချစ်မွန်းနဲ့ကယ်တင်ရှင်ယေရှုခရစ်နာမ၌ဆုတောင်းရှင်မွန်းစက္ကန့်နံပါတ်ဘုရား